အားလုံးမင်္ဂလာပါနော်ဒီနေ့ကျွန်တော်ရှင်းမိတ်ဆွေတွေကိုကျွန်တော်ရေခဲတစ်တာဒီမှာအသေးတစ်လုံးပေါ့နော်အသေးတစ်လုံးကိုကျွန်တော်နီးပညာပြရပါမယ်နော်โอเคဒီရေခဲတစ်တာဘာဖြစ်လဲဆိုတော့ကျွန်တော်လည်းတူတူလိုက်ကြည့်အောင်နော်โอเคဒီရေခဲတစ်တာကအမြင့်က2ပေလောက်ပဲရှိရပါတော့ဒီကောင်အသေးလေးတွေပေါ့နော်ဒီကောင်အသေးစားရေခဲတစ်တာအသေးစားလေးပေါ့နော်ကျွန်တော်တို့တကယ်ပြောမယ်ဆိုဒီကောင်လေးတွေကဟိုတယ်မှာအများဆုံးဟိုတယ်မှာ3-4လောက်ရှိရပါတော့โอเคဒီကောင် customer တယောက်ဆိုဒီကောင်မအေးဘူးပြောတယ်เนาะကျွန်တော်တို့တူကြည့်အောင်ဒီကောင်ဘာဖြစ်လဲဆိုတော့เนาะကျွန်တော်မီကဖွင့်ကြည့်မယ်โอเคမီကဖွင့်လိုက်ပြီပေါ့เนาะဒီကောင်နေမအေးတာအခုဆက်ကိုကျွန်တော်ကြည့်မယ်ဆက် run လားမ run လားပေါ့เนาะโอเคဆက်လဲတယ်ပေါ့เนาะโอเคဒီကောင်ဆက်လဲတယ်သူရဲ့ gas က R134A ပေါ့နော် gas က R134A โอเคဒီကောင်ကျွန်တော်တို့ gas ရှိမရှိကျွန်တော်တို့ချက်ရှင်းမတော့စမ်းကြည့်မယ်ပေါ့နော်โอเคဆက်လဲတယ်ဆက်က run တယ်ပြီးလို့ရှိရင်ကျွန်တော် gas ထဲမှာ gas တုံးမတုံး gas တန်ကြမကြောက်အောင်နော်โอเคဒီကောင် gas မရှိဘူးများတယ်ဗျ gas မရှိဘူးများတယ်ဒီကောင် gas ကုန်နေရောเนาะโอเคကျွန်တော်ဒီကောင် gas ကုန်နေဆိုတော့ကျွန်တော်တို့ဒီကောင် gas check ဒီကောင် gas မရှိဘူးများတယ်ကျွန်တော်ချက်ပိတ်လိုက်မယ်เนาะခလုတ်ကိုโอเคကျွန်တော်ခလုတ်ပိတ်လိုက်ပြီပြီးလို့ရှိရင်ကျွန်တော်ဒီအတန်းဒါ gas ထည့်တဲ့နေရာပေါ့နော်ဒါပေမဲ့ကျွန်တော်တို့ gas ပြန်ထည့်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့ SRMM ကျွန်တော်ကျွတ်တန်ခေါင်းပုံစံမျိုးလေးပေါ့နော်ဒီမှာခေါင်းပြန်တက်ရတယ်ဂေးပြန်ဆောရတယ်ပေါ့နော်โอเคကျွန်တော်ဒီကောင်တစ်ချက်ချိုးကြည့်မယ်ဒီကောင်ထဲမှာ gas ရှိမရှိပေါ့နော်โอเคသူ့စာ gas မရှိဘူးပေါ့နော် gas လုံးကုန်နေပေါ့နော်ဒါပေမဲ့လို့ gas ကုန်ရင်ကျွန်တော်ရှင်းတက်ထည့်လို့မရဘူးပေါ့နော်ဘာလို့လဲဆိုကျွန်တော်အရင်ဆုံးကြည့်ရမယ်ကျွန်တော်ပေါက်တဲ့နေရာကျွန်တော်ရှာမှာပေါ့နော် gas ထိန်းတဲ့နေရာရှိလားပေါက်တဲ့နေရာရှိလားဒါမျိုးတွေကျွန်တော်စစ်ကြမယ်နော်โอเคကျွန်တော်လောတဲ့ဒီကောင်ကိုကျွန်တော်ဒီကောင်ချိုးထပ်ချိုးကြည့်မယ်နော်โอเคဒီကောင်လေးချက်ချိုးကြည့်လိုက်ပါဒီကောင်လေးထဲမှာရှိမရှိ gas လုံးဝဒီကောင် gas မရှိဘူးပေါ့နော်ပြောမှဆိုရင်လုံးဝဒီကောင် gas မရှိဘူးโอเคအဲ့ဒါဒီကောင်ကျွန်တော်ဖြုံးကျွန်တော်ဒီ game မဆိုရင်ကျွန်တော်အများနဲ့ဒီမှာကျွန်တော်ဒီလိုမျိုးလေးခံမရမှာเนาะမခံမလို့မရအောင်เนาะဒီကောင်မခံလို့ရှိရင်အထဲမှာကျွန်တော်လောင်တတ်တယ်เนาะအထဲမှာဒီကောင်လေးကျတော့ကာဗာအနောက်ကကာဗာကျွန်တော်ဒီဘယ်လိုလဲပလတ်စတစ်ကာဗာပုံစံဖြစ်နေအောင်เนาะဒီကောင်ပလတ်စတစ်ကာမီထီရတယ်ကျွန်တော်လောင်တယ်เนาะဒီကောင်ဒီလိုမျိုးဆော်လို့ရှိရင်လည်းတော့သတိထားအောင်เนาะဘယ်ပညာမဆိုကျွန်တော်တက်ရှင်တော့ကျွန်တော်စိတ်ရှိရတယ်စိတ်ပါလက်ပါရှိရတယ်အဲ့ဒါကပညာတစ်ခုကိုတက်တယ်နော်
ပညာတင်နေဆိုတာငါတော့ဒီဥစ္စာတစ်ခါကြည့်ပြီးတော့ငါသိသွားပြီငါထပ်ကြည့်ကြရမလို့တော့ဒါမျိုးတွေတချို့တွေရှိတယ်ပေါ့နော်ဒါပေမဲ့ပညာလေးလာတယ်ဆိုတာတစ်ခါနဲ့နှစ်ခါနဲ့သုံးခါဆိုလို့ရှိရင်တစ်ခါကြည့်ရတဲ့နှစ်ခါကြည့်ရတဲ့မတူဘူးပေါ့နော်ကျွန်တော်တစ်ခါလေးလာတဲ့နှစ်ခါလေးလာတဲ့မတူဘူးပေါ့နော်တစ်ခါလေးလာတဲ့သူနဲ့နှစ်ခါလေးလာတဲ့သူနှစ်ခါလေးလာတဲ့သူကပိုတော်တယ်ပေါ့နော်ပိုပြီးတော့အသိပညာပိုပြီးဆရာကြပါဦးပေါ့နော်အပေါ်နာမျိုးပေါ့နော်โอเคကောင်းတော့จุดကောင်းကြောင့်တက်လို့ပြီးရောနော်ဘောဝစ်စားနေတဲ့ချက်အေးအောင်လုပ်ဒီကောင်ကိုจุดကောင်းထည့်မယ်ပြီးရင်ဒီကောင်ကျွန်တော်တို့ဘီကွန်းလုပ်ကြည့်ရအောင်เนาะကျွန်တော်လေထဲရဲ့လေကိုစုပ်ကြည့်အောင်ပေါ့နော်ကျွန်တော်ဒီဘီကွန်းလုပ်လို့ရှိရင်ကျွန်တော်တိတာရပေါ့နော်တချို့ပေါက်တာတွေပါလေဆိုတော့ကျွန်တော်သိရတယ်ပေါ့နော်โอเคကျွန်တော်ဒီမှာဒီကောင်ဘီကွန်းဒီကောင်နဲ့ပေါ့နော်ဒါဘီကွန်းပေါ့နော်ဒီကောင်ထဲလေကိုကျွန်တော်ဒီကောင်နဲ့စုပ်ထုတ်မယ်နော်ဒီကောင်မှာခေါင်းတက်ပြီးကျွန်တော်မီတာခေါင်းတက်ပြီးတော့ဒါဘီကွန်းဒါထဲလေကိုကျွန်တော်စုပ်ထုတ်တာပါเนาะဘီကွန်းလောက်ရတယ်เนาะမလုပ်လို့မရအောင်ဆို gas ထဲတော့မယ်ဆိုလို့ရှိရင်ကျွန်တော်ဘီကွန်းလောက်ရတယ်เนาะဘီကွန်းလောက်တာလွန်ဆုံး9မိနစ်လောက်ဆိုလည်းရတယ်ပေါ့เนาะ9မိနစ်10မိနစ်သူဒီမှာကြည့်လိုက်ပေါ့เนาะတော်ဒီမီတာမှာကြည့်လို့ရတယ်เนาะမီတာမှာကြည့်လိုက်တော့ဘီကွန်းလောက်ရင်လေစုပ်ထုတ်လို့ရှိလို့ရှိရင်ဒီတော့ဒီမီတာအောက်ကိုကျသွားတယ်ပေါ့เนาะဟိုဂိတ်ဆုံးကြီးရောက်သွားတယ်ဂိတ်ဆုံးကြီးရောက်သွားရင်မီတာရက်နေပြီဆိုလို့ရှိရင်ကျွန်တော်တို့ဒါပိတ်လို့ရပြီเนาะတော့ပြီးကျွန်တော် gas ထည့်မယ် gas က
ကျွန်တော်ဒီမှာအိုးဝရေးထားတယ်နော် gas က134လို့ရေးထားတယ်နော်နောက်ပြီးတော့ကျွန်တော်ရေခဲတစ်တာတွေကိုကျွန်တော်တို့ကဒါတစ်ကောင်လားနှစ်ကောင်လားတစ်ကောင်ခွဲလားနှစ်ကောင်လားဒါမျိုးတွေကျွန်တော်ကွန်ပျူတာကိုကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဒီမှာကွန်ပျူတာမှာကျွန်တော်ရေးထားရတယ်လားဒီမှာကျွန်တော်58 set ဆိုတော့ကျွန်တော်ဒီဟာဒါတစ်ကောင်ပေါ့နော်ဒီကောင်ကျွန်တော်မှဆိုကွန်ပျူတာတစ်ကောင်အားပေါ့နော်ဘာ host power ပုံစံမျိုးပေါ့โอเคဒီလောက်ဆိုလို့ရှိရင်ရပြီပေါ့နော်ပြောလို့โอเคကျွန်တော်အရင်ဆုံးတော့ဒီမီတာခေါင်းကိုကျွန်တော်အရင်ဆုံးပိတ်မယ်လေးပြန်ဝင်တော့ပေါ့နော်ပြီးလို့ရှိရင်ကျွန်တော် beacon set ကိုကျွန်တော်ပိတ်မယ်โอเคပြီးရင်ကျွန်တော် gas ထည့်မယ်ကျွန်တော် gas မထည့်ခင်မှာကျွန်တော်အရင်ကြည့်လိုက်ပေါ့နော်အရင်ကြည့်လိုက်ဒီကောင်လေးကပြန်ပြီးတော့ဒီလိုမျိုးရှင်းပြောလို့ဒီကောင်လေးကဒီလိုပြန်တက်သွားတယ်ဆိုလို့ရှိရင်ဒါအပေါက်ရှိနေလို့ပေါ့နော်ကျွန်တော်ဒီမှာမီတာမှာကြည့်လို့ရပါပေါ့နော်โอเคဒီမီတာတွေမှာငြိမ်နေတယ်ဆိုလို့ရှိရင်တော့ဒါအပေါက်မရှိဘူးပေါ့နော်ကျွန်တော် gas ထည့်လို့ရပြီပေါ့နော်โอเคတကယ်လို့ဒီမီတာမငြိမ်မဲ့နဲ့ကျွန်တော်ဒီဘက်ကိုပြန်တက်သွားတယ်ဆိုလို့ရှိရင်ကျွန်တော် gas သွားမထည့်တော့ဘူးပေါ့နော်ကျွန်တော်တို့အဲ့ gas တွေဆုံးရှုံးသွားမှာနော် gas ကုန်သွားတာပဲဖတ်တင်မယ်ဘာလို့ဆိုတော့ तू အထဲမှာပေါက်နေတယ်ပေါ့နော်โอเคနော်ကျွန်တော် gas ထည့်မယ်နော်ဒီကောင်မီတာငြိမ်နေတဲ့အတွက်နော်โอเคဒါ R134A ပေါ့နော်ဒီကောင် gas ဟိုပေါ့နော်တချို့မိတ်ဆွေကျွန်တော်မေးတယ်ပေါ့နော်သူတို့ကျွန်တော်တစ်ခါထည့်ခြင်းနဲ့တစ်ခါထည့်ဖို့ဆိုလို့ရှိရင်တစ်ခါထည့်ဖို့အတွက်ကျွန်တော်တို့ဘူးလေးရှိရပေါ့နော်တစ်ခါထည့်စရာ site ဘူးလေးတွေကျွန်တော်တစ်ချက်ပြမယ်ကျွန်တော်အဲ့လိုဘူးသေးလဲဝယ်လို့ရတယ်နော်သူကဘာလို့လဲဆိုတော့ကျွန်တော်ဒီလိုမျိုးဒီလိုမျိုးဘူးကြီးကီလိုဒီလိုမျိုးကီလို73ကီလိုဒီကောင်ဒီမှာရေးထားရှိရ73ကီလိုသူ73ကီလိုကျော်တယ်ပေါ့နော်ဒီကောင်ဒါကြတော့ကျွန်တော်အများကြီးပဲပေါ့နော်ပြောမယ်ဆိုလို့ရှိရင်တကယ်လို့ကိုကတစ်ခါသုံးမဲ့ဝယ်ခြင်းတယ်ဆိုလို့ရှိရင်လည်းတစ်ခါသုံးဝယ်လို့ရတယ်ကျွန်တော်အဲ့ဘူး site လေးကျွန်တော်တစ်ချက်ပြပေးမယ်နော်โอเคဒီကျွန်တော်တစ်ခါသုံးဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီသူ့ဘူး site လေးတွေကကျွန်တော်တို့ဒီလောက် site လေးပေါ့နော်ဒီကောင်ကတော့ဒါ R600 ပေါ့နော် R600 ကျွန်တော်ဝယ်လို့ရတယ်နော် R134 လဲကျွန်တော်တို့အသေးဝယ်လို့ရတယ်နော်ဘူးသေးဝယ်လို့ရတယ်နော်ဒါမျိုးတွေကျွန်တော်ဝယ်လို့ရတယ်ဒီကောင်တစ်ခါသုံးနှစ်ခါသုံးသုံးကသုံးဒါလိုမျိုးတွေရှိရနော်သူကအဲ့လိုမျိုးဝယ်လို့ရတယ်နော်ကျွန်တော်တို့ကဒီလိုဘူးကြီးမွေခြင်းဆိုလို့ရှိရင်ပေါ့နော်ဘူးကြီးကျတော့ဈေးကြီးရပါတော့ဒီကောင်လေးကျတော့ဒါတစ်ခါသုံးဖြစ်တဲ့အတွက်ဈေးလည်းတက်တာရယ်နော်အဲ့လိုမျိုးပေါ့နော်ဒါဝယ်လို့ရတယ်နော်โอเคနော်โอเคကျွန်တော်အခုဒီကောင်ကိုကျွန်တော် gas ထည့်မယ်โอเค gas ဖွင့်ပြီးလို့ရှိရင်ကျွန်တော် gas မထည့်ခင်မှာကျွန်တော်ဒီအဝါပိုက်ကိုကျွန်တော်တစ်ချက်ထဲထဲမှာလေးခုနေမှာဆိုလို့နော်ကျွန်တော်တစ်ချက် gas ကိုပြင်မနေထုတ်လိုက်မယ်ကျွန်တော်โอเคဒါရပြီပေါ့နော်โอเคပြီးရင်ကျွန်တော် gas အရင်ဆုံးကျွန်တော်တို့ဆက်ကိုမဖွင့်ခင်မှာကျွန်တော်တို့ gas ကိုကျွန်တော်ချက်ဖွင့်လိုက်မယ်နည်းနည်းထည့်လိုက်မယ် gas နည်းနည်းထည့်လိုက်မယ်โอเคနော်โอเคနောက်တစ်ခုကကျွန်တော်တို့ဒီကောင်ဒီ editor အသေးလေးကိုကျွန်တော် gas ထည့်မယ်ဆိုလို့ရှိရင်နောက်တစ်ခုကကျွန်တော် gas ကထည့်ချင်တယ်ထည့်လို့မရအောင်เนาะကျွန်တော်တို့ဒီမှာရှိရเนาะရေးပေးတာရှိရเนาะကျွန်တော်တစ်ချက်ပြမယ်เนาะသူ့မှာရေးပေးတာရှိရကျွန်တော် gas တွေထည့်ဖို့အတွက်ကိုကျွန်တော်ရေးပေးတာရှိရโอเคဒီမှာเนาะဒီမှာတွေ့ရလားဒီကားလေး 7A 0.7A 0.7A ampere ဒီသူဒီလိုမျိုးဒီ gas ထည့်ရမှာပေါ့เนาะတွေ့ရလားနေကျွန်တော်ချင်းမိတယ်โอเคအမှနော် 0.7A ဒီကောင်လေးပေါ့နော်ဒီကောင်လေး 0.7A အဲ့လောက်ပဲထည့်ရမှာနော်အဲ့ဒါပို့ထည့်လို့လည်းမရအောင်သူကโอเคနော် 0.7A ဆိုကျွန်တော်ဒီမီတာကိုကြည့်လို့ရှိရင်ကျွန်တော်တို့ကဒါကျွန်တော်ရှင်းပြောလို့ရှိရင်တော့ဟိုမှာအမီတာနဲ့ကျွန်တော်ကလပ်မီတာနဲ့ကျွန်တော်ထိုးမှာသွားပြီးတော့မှကလပ်မီတာနဲ့ဟိုမှာသွားပြီးတော့မှကျွန်တော်တို့ဝါယာမှာတော့ရှိတ်ပြီးတော့မှကျွန်တော်ကြည့်ရတယ်ပေါ့နော်ကျွန်တော်ဘယ်လောက်ထည့်မယ်ဆိုတော့ဒီ ampere နဲ့ကျွန်တော်တို့ကြည့်လို့ရတယ်เนาะကျွန်တော်ကတော့ဒါကျွန်တော်ခဏခဏထည့်နေတဲ့သူကြတော့ကျွန်တော်ဒီမှာထည့်စရာကျွန်တော်မကြည့်တော့ဘူးပေါ့เนาะကျွန်တော်ဒီမှာပဲကြည့်လိုက်မယ်เนาะဒီမီတာမှာပဲဒီ 0.7A ဆိုတာကျွန်တော်တို့ဒါဘယ်လောက်မှရှိလဲဆိုတာအလုံးလုံးရှိမှသူကဒီကောင်အခုဒီမီတာမှာဆိုလို့ရှိရင်ကျွန်တော်ချက်ပြမယ်เนาะโอเคကျွန်တော်ဒီကောင်0ပေါ့เนาะဒီမှာဒီကောင်က10ပေါ့เนาะဒီအပြင်ဘက်ကိုအပြင်ဘက်ကိုကြည့်မယ်เนาะโอเคကျွန်တော်တို့ဒီ 0.7A ဆိုအလုံးလုံးရှိမှဒီကောင်ကဟို1ရက်2ရက်ကျွန်တော်ဒီ2ရက်လောက်ပဲရှိရပါတော့ကျွန်တော်တဝက်တောင်မရှိဘူးပေါ့နော်2ရက်လောက်လေးပဲရှိရသူကgas ထည့်ရမှာနော်โอเคနော်
ကျွန်တော်အခုဒီကောင်တစ်ချက်မော်တာဖွင့်ကြည့်မယ်နော်โอเคမော်တာလဲပြီသူโอเคဒီကောင်အောက်ပြန်ကျသွားတယ်နော်ကျသွားဆိုတာသူကကျွန်တော် gas နည်းနည်းပဲထည့်တာလို့နော်โอเคနော်ပြီးရင်じゃထပ်ထည့်ကြည့်မယ်ဒါ gas ကိုကျွန်တော်ကတပိတ်ထဲကျွန်တော်တို့အများကြီးထည့်လို့မရအောင်နော်နည်းနည်းလေးဒီကျွန်တော်ထည့်ရတယ်နော်နည်းနည်းထည့်လိုက်ခဏဆောင်းလိုက်နည်းသူပြန်ကျသွားလိမ့်မယ်နည်းထည့်လိုက်ခဏဆောင်းလိုက်ဒီလိုမျိုးတပိတ်ထဲတော့ထည့်လို့မရအောင်နော်တပိတ်ထဲတော့ထည့်ရင်ဆောင်းပြီးတော့ကျွန်တော်ဆက်ရက်သွားတာတို့ short ဖြစ်တာတို့နောက်ပြီးတော့စီတက်သွားတာဒါမျိုးဖြစ်တတ်တယ်နော်ဘာလို့ဆိုလို့ချင်းကျွန်တော်ဒီ10ကိုတဝက်ထိမထည့်ပဲねကျွန်တော်ကအဲတဝက်ကိုနည်းနည်းယော့မှာပေါ့နော်တဝက်ကိုမှ3ပုံပုံ2ပုံပဲထည့်မယ်နော်အဲပုံစံမျိုးပေါ့ဘာလို့ဆိုတော့ဒီကောင်ကကျွန်တော်တို့အထဲထဲမှာကျွန်တော်ဒီ condenser ဒီ aluminum condenser ဒီကောင်ကတိလေးဖြစ်နေလို့ပေါ့နော် gas အများကြီးလည်းမလိုဘူးသူကတော့ပို့ထည့်လို့လည်းမရအောင်ပို့ထည့်လို့ရှိရင်အရင် heat အရင်များသွားမယ်နော်အရင်ပူလုံးထွက်သွားအရင်ပူလုံးအာကြည့်သွားမယ်တဲ့နော်တချို့တွေရှိရတော့ရေကတက်ဘေးကပူတော့တချို့တွေစိတ်ပူကြတယ်နော်ရေကတက်ဘေးကပူတာကျွန်တော်ဒါဘာမှပြဿနာမရှိဘူးပေါ့နော်ပြောမယ်ဆိုလို့ရှိရင်သူတို့ကွန်ပျူတာနည်းနည်း heat တက်တာနဲ့နောက်တချို့ဆိုကြတော့ကျွန်တော်တို့ဒီ fuse တွေမှာကျွန်တော်နည်းနည်း jump ဖြစ်နေတာတော့ပဲဖြစ်ဖြစ်ဒါလိုမျိုးတွေလည်းကျွန်တော်ဖြစ်တတ်တယ်နော်သူကကျွန်တော်ရှေ့မှာ aim ကျွန်တော်တစ်ချက်စမ်းကြည့်ရှေ့မှာ aim ကျွန်တော်တစ်ချက်စမ်းကြည့်မယ်ဒီတော့ကျွန်တော်ဒီမှာစမ်းကြည့်လို့ရတယ်နော်လက်ထည့်ပြီးတော့ကတ်ထွက်မထွက်ပါနော်โอเคဒီကောင်အေးလိုက်လာပြီပေါ့နော်အေးလိုက်လာပြီเนาะโอเคเนาะဒါဆိုဒါဆင်ပြေသွားပြီပေါ့เนาะနောက်တစ်ခုကကျွန်တော်တို့ဒီ volume တွေကိုကျွန်တော်ဒီရေကတစ်တာ volume တွေကိုကျွန်တော်အများကြီးတင်တာမကောင်းဘူးပေါ့เนาะဘာလို့နည်းနည်းပဲတင်တာကောင်းတယ်သူကနည်းနည်းပဲတင်လို့ရှိရင်ကျွန်တော်ဒီကောင်တွေကအများကြီးတင်လို့ရှိရင်ဒီနေရာမှာကျွန်တော်ရေခဲတူကြီးဖြစ်သွားတယ်သူကဆက်ကအကြာကြီး run တာသူက volume ဂျာယူရနေတော့ဒီမှာရေခဲတူးဖြစ်တယ်ပေါ့နော်တချို့တွေကဒီလိုရေခဲတူးဖြစ်ရင်ဒီကောင်တို့ဓာတ်နဲ့ထိုးတယ်အမှန်ဒီကောင်တွေကဓာတ်နဲ့ထိုးလို့အရှင်ထက်နဲ့ဘာပစ္စည်းနဲ့မှထိုးလို့မရဘူးပေါ့နော်ဒီကောင်တွေကပပလေးတွေဒီကောင်တွေအရင်ပေါက်တယ်ပေါ့နော်โอเคနော်โอเคတော့ဒါရေခဲတစ်လုံးကျွန်တော်တစ်ချက်ယူပြီးတော့အခုဒီကောင်ဘာဖြစ်လဲကတ်မရှိဘူးကျွန်တော်ဒါကတ်ဖြည့်လိုက်တာပေါ့နော်โอเคဒီလောက်ဆိုလို့ရှိရင်ကျွန်တော်ချင်းညီကိုတွေဒီရေခဲတောင်နဲ့နားတဲ့သဘောပေါက်မယ်လို့ထင်ပါတယ်နော်အားလုံးပဲဒီနေ့တော့ဒီလောက်ပါမယ်နော်